လူလောကကြီးထဲမှာလူတစ်ယောက်ကိုကကြစ်ကကြစ်နဲ့စိတ်ခမ်းရစေပြီးရုပ်မာတက်တဲ့လူကိုကျွန်မတို့ကအမြဲတမ်းနင်ဟာလေးတော်တော်လေးကိုစောက်ကျင်ရုပ်ပြီးတော့ပျော့ပျော့နဲ့နန်းတဲ့ကြောင်ချီးဆိုတဲ့ကောင်မလို့ဆဲရတယ်နော်အဲ့လိုပဲလူထဲမှာကပျော့ပျော့နဲ့နန်းတဲ့ကြောင်ချီးရှိသလိုယောဂမှာလည်းပျော့ပျော့နဲ့နန်းတဲ့ကြောင်ချီးရှိတယ်အဲ့ဒါဘာယောဂလဲသိလားကျွန်မတို့မျက်လုံးယောဂပဲအဲ့ဒီမျက်လုံးယောဂကကျွန်မတို့လူသားတွေအားလုံးတက်ဝင်လှုပ်ရှားနေတဲ့လူမှုရေးစည်းဝါးရေးမှာဟိုးတထေးကြီးကနေပြီးတော့တဒေါင်းစားအစုံအားလုံးလက်ထဲမှာဖုန်းရှိတယ်။ဒါကြောင့်မျက်လုံးကအရန်အရေးကြီးတယ်ဟုတ်တယ်နော်။ခြေထောက်ကျွင်းပြန်ဆက်လို့ရတယ်လက်ကျွင်းလည်းပြန်ဆက်လို့ရတယ်။နောက်ဆုံးကလီဇာပြတ်သွားရင်တောင်ပတ်စံရှိရင်ပြန်ရှင်းနိုင်။ကျွန်မအသက်50နှစ်ရှိနေပြီကျွန်မပြောတဲ့စကားကိုယုံပါကျမအဖေကျမအမေကျမအမျိုးသားရဲ့အသက်နဲ့လဲပြီးရလာတဲ့အတွေ့အကြုံပြီးတော့ကျမအမျိုးသားရဲ့ background ကအာရှတော်ဝင်ဆေးရုံ background ပြီးတော့ကျမကထိုင်ဝမ်မြို့မှာအဟာရနဲ့ကျန်းမာရေးဆရာမနားထောင်ပါယောဂကြီးကြီးမားမားမရခြင်းဘူးကျန်းမာခြင်းတယ်ဆိုရင်ရှားဆောင်တဲ့ငါးစီကို foundation အဖြစ်တောက်ထားပါကျမအသက်ရှင်နေအောင်ပါပါအချိန်ကအကောင်းဆုံးသက်သေအဖြစ်ကျမစောင့်ယူနေမယ်ကျမရဲ့မျက်လုံးအနီးမုံတယ်အဝေးအရန်ကောင်းတယ်ဒီတော့ကျမရဲ့အနီးမုံကလေဆာပြစ်လို့မရဥပမာတိမ်ဆွဲတာတို့စလင်ဒါဆောင်းတာတို့ဆိုလို့ရှိရင်တချို့မျက်စိယောဂါတွေကိုပေါ့လေဆာနဲ့ပြစ်ပြီးပြန်မြင်နိုင်အောင်ဆောင်ရွက်လို့ရတယ်။မျက်လုံးယောဂါတိုင်းလေဆာပြစ်လို့ရတာမဟုတ်ဘူးဆိုတာသိထားအောင်เนาะအဲ့တော့ကုသခြင်းပဲဖြစ်ခင်ကျမတို့ကြိုတင်ကာကွယ်နိုင်နေဆိုရင်အဲ့ဒါအကောင်းဆုံးသတိလို့ခေါ်တယ်။ကျမတို့အရေးအကြီးဆုံးဖြစ်တဲ့မျက်လုံးအားစေးနှမျိုးကိုပြပြမယ်เนาะ။တမျိုးက IVIT လူတိုင်းသိတယ်။ तू ကဇီးသီးလေးနဲ့လှုပ်ထားတာမျက်လုံးအားစေးငုံတာအရန်ကောင်းတယ်နော်တောက်လဲတောက်ပါငုံလဲငုံပါသူကငုံလိုက်ရင်ဇီးသီးလေးလိုပဲအဲ့ဒါကြောင့်ဖုန်းသုံးနေပြီဆိုတဲ့လူတိုင်းကလေးလူကြီးလူငယ်မရွေးဖုန်းသုံးပြီဆိုတာနဲ့ကျမတို့မျက်လုံးကချွင်ရင်းစရာတွေစဖြစ်လာတာပဲကျမတို့ကော်လာဂျင်ဓာတ်ဆိုရင်တောင်မှနေပူမှစိတ်ဖြည့်စည်းမှစိတ်ထည့်အရန်ညစ်မှချွင်ရင်းတာနော်ကျမတို့ရဲ့မျက်လုံးကဖုန်းနဲ့ထိတွေ့လိုက်တာနဲ့အားလုံးတဖြည်းဖြည်းတဖြည်းဖြည်းချွင်ရင်းနေတာအဲ့ဒါကြောင့်အဲ့ယောဂနာမည်ကပျော့ပျော့နဲ့နန်းနဲ့ကြောင်ချီးယောဂလို့ခေါ်တာเอยางกงซายควဲမဝေမီသူจม่าကိုဘာလာပို့လဲပြပေးမယ်ကြည့်ပါဦးဒီဟာကဘာလဲမျက်လုံးအတွက်ကောခန္ဓာကိုယ်အတွက်ကောနှလုံးအတွက်အောက်ဆီဂျင်ရစေတဲ့အရာ तू အမြဲတမ်းจม่าကိုဒီလိုတအိုးတအိုးလှုပ်လာပေးတယ်จม่าအနီးကပြပေးမယ်เนาะအဲ့ဒီအပေါ်မှာရှိတဲ့အနီးတီးတီးလေးတွေဆောင်ရွက်ထားတဲ့ organic မျက်လုံးအားစီဇီးသီးချိုရှင်လေးပါရှင်ကလေးလူကြီးလူငယ်မရွေးအားလုံးငုံပေးလို့ရပါတယ်ငုံလိုက်တဲ့အခါမှာဘာဖြစ်လာမလဲဆိုတော့ကျွန်မကြိုတင်ပြောပြမယ်နော်မျက်လုံးလေးတွေကလေအရည်လေးတွေကဆူဆူလေးဖြစ်လာပြီးတော့မှအယမ်းနေလို့ကောင်းလာတယ်တကယ်ပြောတာအယမ်းကောင်းပါတယ်ကျွန်မတို့မျက်လုံးကိုတန်ဖိုးထားပြီးကာကွယ်ဆောင်ရှောက်ကြပါရှင်ချစ်တယ်နော် Good night ပါ